လူတွေကသူ့ကိုအမိုက်ကောက်တဲ့ကောင်လိုပဲတီးကြတယ်။ဒါပေမဲ့အဲ့ဒီအညိုနှံ့တွေကြားမှာသူကပညာရေးဆိုတဲ့ရနံ့ကိုခိုးပြီးရှူရှိုက်နေခဲ့တာပါ။မင်းလက်ထဲမှာအမိုက်အိတ်ရှိနေပေမဲ့ခေါင်းထဲမှာတော့အသိပညာတွေရှိနေပါစေကွယ်။ဒါလေးကိုယူထားပါ။အခွင့်ရေးဆိုတာစောင့်နေရမှာမဟုတ်ဘူး။ကိုယ်တိုင်တည်ဆောက်ရမှာ။ဆီယာမပေးတဲ့စာအုပ်ကသူ့အတွက်တော့ကဘာတစ်ကိုတွားတဲ့မြေပုံပဲအခုတော့သူဟာတချင်ကအမိုက်ကောက်တဲ့ကောင်မဟုတ်တော့ဘူးဒါပေမဲ့သူမိမထားတဲ့ဂျေဇုတရားတစ်ခုရှိသေးတယ်ဂျေဇုတရားဆိုတာဖျံပေးဆက်တဲ့အခါမှာဒါအတိတ်ပဲပြေဆုံးသွားတာပါဘဝဆိုတာလမ်းမတစ်ခုဆိုရင်ပညာရေးကတော့လမ်းပြမိရင်ပါတယ်အခုလိုဇလန်းလေးတွေတင်တိုင်းအမျက်ကြည့်ရှုနိုင်ဖို့စူးစူးတို့ရဲ့ channel လေးကို subscribe နှိပ်ပြီးစီးရင်သွင်းထားခဲ့ဖို့မမေ့နဲ့နော်